ngā ri Israel aမျိုး၌တစ်စုံတစ်ခုကိုပြုပြီအဲ့ဒီနေ့မှာအေလိနဲ့သူမိသားစုမှာဖြစ်မဲ့တရင်ဆိုစပြီးရှမွေလကိုဘုရားကပြောတာဖြစ်တယ်အေလိက prophet ဖြစ်တယ်ယိပရောဟိတ်ဖြစ်တယ်သူ့မှာသားနှစ်ယောက်ရှိတယ်သားနှစ်ယောက်ကဆူးလို့ယိပရောဟိတ်တွေကယိပူဇော်ဖို့တဲ့အခါမှာသုံးတဲ့ဘုရားတင်ကိုပူဇော်ဖို့စီကုတွေကိုလည်းယိမပူဇော်ခင်သူတို့ယူတယ်အိုးထဲမှာပြုတ်ထားတဲ့အသားတွေကိုလည်းအကောင်းဆုံးချိန်နဲ့ယူတယ်ဗိမာန်တော်ထဲ၌တောင်မှမိမဆိုးများနဲ့ပြင်းမာတဲ့အထိမာယွန်းကြတော်သူတွေဖြစ်တဲ့အခါမှာဣသရေလလူမျိုးတွေမှာနောက်အေလိဝယ်လွန်သွားတဲ့အခါမှာနောက်ထပ်ယိပရောဟိတ်ရှာလို့မတွေ့ဘူးအဲ့ဒီအခြေအနေမျိုးမှာဘုရားကဟာနာကိုတွေ့ပြီးတော့ရှမွေလကိုမွေးဖွားစေရဲ့ရှမွေလအားဖြင့်ဣသရေလလူမျိုးတွေရှင်ဘုရင်အဆက်ဆက်မှာဗိသိက်၃ခုအားဖြင့်ဘုရားသခင်အကြီးအကျယ်အသုံးပြုခဲ့တာဆိုတော့ကျွန်တော်တို့ကျမ်းစာထဲမှာတွေ့ရပါတယ်လို့ဘုရားသခင်ရဲ့ကြီးမားသောဗိသိက်ရှမွေလကနောက်ဆုံးယိပရောဟိတ်ဖြစ်တယ်ရှမွေလပြီးတဲ့နောက်ပိုင်းမှာရှင်ဘုရင်ယိပရောဟိတ်နဲ့ကျွန်တော်တို့ဒီဘုရင်ဗိသိက်နဲ့ယိပရောဟိတ်ဗိသိက်နှစ်ခုဘုရားသခင်ခွဲလိုက်ရတယ်ရှောလုရှင်ဘုရင်ဖြစ်လာတဲ့အခါမှာရှောလုကဘုရင်သာဖြစ်တယ်ယိပရောဟိတ်အခွင့်အရေးမရှိတော့ဘူးဒါကြောင့်ရှောလုယိပူဇော်တဲ့အခါမှာဘုရားသခင်ကရှောလုယင်ကြီးမားသောအပြစ်ကိုပြုပြီးဆိုပြီးတော့ရှောလုကိုခွင့်မလုပ်ဘူးချစ်တော်ညီကောင်မတို့ဒီနေ့အဲ့ဒီလိုဘုရားသခင်ကရှမွေလကိုခေါ်တဲ့အခါမှာရှမွေလကထူးပါတယ်ဒီနေ့ကျွန်တော်တို့ဘုရားသခင်ခေါ်တဲ့အခါမှာကျွန်တော်ထူးတတ်ဖို့ရအတွက်အရေးကြီးတယ်တခါတခါမထင်မရှားအဖြစ်တစုံတစ်ခုသောအရာကိုဖွင့်ပြလာတဲ့အခါမှာဖော်ပြလာတဲ့အခါမှာကျွန်တော်တို့ကဘုရားသခင်စီကလာတာမဟုတ်ဘူးထင်တယ်လို့အထင်နဲ့ကျွန်တော်တို့ကြော်သွားတတ်တယ်ကျွန်တော်မနေ့ကဒုတိယအကြိမ်ဆရာလတ်ထွေရဲ့ဒီအောက်ကင်မယူပါယုံဆိုတဲ့စာအုပ်တော့ကျွန်တော်ပြန်ဖတ်ပါတယ်အဲ့ဒီစာအုပ်လေးမှာတနေ့အမျိုးသမီးတစ်ယောက်ကင်ဆာရောဂါနဲ့အသက်ပုံခါနီးမှာတွားဆူတောင်းပေးတယ်အဲ့ဒီခါမှာအဲ့ဒီအမျိုးသမီးကဆရာကိုသူ့ရဲ့သားသမီးတွေကိုကြည်ထားပေးဖို့အကူအညီတောင်းတယ်ဆရာကဂရုမပေးပါဘူးနောက်တပတ်တော့ကြာတဲ့ခါမှာသူပြန်တွားဆူတောင်းတဲ့ခါမှာအမျိုးသမီးကြီးကဆုံးသွားပြီသားနဲ့သမီးငယ်လေးကသူ့ကိုတွေ့တဲ့အခါမှာဖခင်တောက်ကိုတွေ့တယ်လို့ပဲဝမ်းသာအားရတဲ့သူ့စီလာပြီးတော့အဲ့ဒီကသူနာပြုဆရာမတွေလည်းကဲမင်းတို့ကိုလာခေါ်ပေးလို့လာနေပြီလို့ပြောလိုက်တယ်အဲ့ဒီခါမှာဆရာလက်တွေမှာဘာဝင်ငွေမှလည်းမရှိနေဖို့အိမ်လည်းမရှိဒီကလေးတို့ထားဖို့နေရာလည်းမရှိဒါပေမဲ့ဖယားတခင်ထားတယ်ဖယားတခင်ပေးတယ်လို့သူခံယူလိုက်ပြီးတော့သူလုပ်ငန်းစလိုက်တဲ့ခါမှာဒီနေ့အင်မတန်မှကြီးမားသောမိဘမဲ့ကလေးကိဟာလေးဖြစ်လာခဲ့ရပါတယ်မထင်မရှားလေးပါမထင်မမှတ်ရတဲ့ဟာလေးပါအဲ့ဒီအရာလေးမှာကိုတော်ကျွန်တော်ရှိပါတယ်လို့ဝန်ခံချက်နဲ့တာဝန်ယူမှုစိတ်ရှိစမ်း commitment အဲ့လိုတာဝန်ယူခြင်းနဲ့စိတ်ရှိတဲ့အခါမှာကျန်တာအားလုံးဘုရားတာဝန်ယူရတာဟာလေလုယာဒါနဲ့သူတောင်းတဲ့အခါမှာဘုရားသခင်ကျွန်တော်ဘယ်လိုလုပ်ရမလဲသူ့ရဲ့တငယ်ချင်းတယောက်ဘုရားရှိဖွင့်ပြတယ်သူကမယုံကြည်သူဖြစ်တယ်သူအိမ်နှခမ်းရှိတဲ့အခါမှာတော့ပြောကြည့်တဲ့အခါမှာအခုညီတော်တောင်းကြည့်တဲ့အခါမှာဝမ်းသာလွန်းလို့ဟာအတော်ပဲကျမကိုအိမ်ကြည့်ပေးမိလို့မရှိဘူးအိမ်ကိုကြည့်ပေးပါဆောက်ရှောက်ပေးပါသုံးပါတဲ့တပြားမှမပေးပါနဲ့တဲ့ကြည်စမ်းဘုရားသခင်ကအဲ့ဒီသူရဲ့စိတ်နှလုံးကိုကြိုတင်ပြီးတော့ပြင်ဆင်ထားပေးတာဖြစ်ချစ်တော်ညီကောင်မတို့လူရဲ့တက်တာမှာလေတခါတခါကြောက်လို့ရှိရင်လူအပ်သောအရာများကိုမြင်တဲ့အခါမှာမြင်ပြီးတော့ခံစားမှုဘာမှမရှိပဲကြော်သွားသောသူလည်းဖြစ်နိုင်တယ်ဒုတိယလူကတော့တွေ့တဲ့အခါမှာတနာချင်းဂရုဏာရှိတယ်ဒါပေမဲ့တာဝန်ယူရမှာစိုးသောကြောင့်ကြော်သွားတာရှိနောက်တစ်ယောက်ကျတော့တာဝန်ယူရမှာကိုမကြောက်ပဲနဲ့ယူနာစိတ်လည်းရှိတယ်တာဝန်ယူရမှာလည်းမကြောက်ဘူးတာဝန်ယူပြီးလှုပ်ဆောင်တဲ့အခါမှာအဲ့ဒီလိုလူမျိုးကိုဘုရားကလိုချင်တာဖြစ်တယ်ချစ်တော်ညီကောင်မတို့ကိုယ့်ရဲ့အတိုင်းအတာနဲ့ရှိသောကိုယ့်ရဲ့ငွေကြေးပညာအစွမ်းတတ္တိကိုအဲ့ဒီပုံမှာမတီးပါနဲ့ရှိသည်ဖြစ်စေမရှိသည်ဖြစ်စေဘုရားကသင်၌ရောက်လာသောအမှုမတော်တဆမဟုတ်ပါဘူးဖျားပြီးတော့အမှုဖြစ်တယ်ကျွန်တော်ရှိပါတယ်လို့ဝန်ခံပြီးတော့ရိုးရိုးလေးပဲတာဝန်ယူပြီးတော့ဘုရားကိုဆက်ကပ်ပြီးလှုပ်ဆောင်ကြည့်ပါဘုရားတကယ်အားလုံးတာဝန်ယူပါတယ်လို့ကျွန်တော်အမှန်ခံပြီးတော့ကျွန်တော်ဟောပြောချင်ပါလေဘုရားကတိတ်ပြီးတော့တစ္ဆာရှိတဲ့ဘုရားပါအာမင်အဲ့ဒါ28ခုနှစ်မှာကျွန်တော်တို့ဒီနေ့ဟာနာကဲ့သို့နှလုံးသားကိုတွန်းလောင်းပြီးတော့ဘုရားကိုဆုတောင်းတော်သူဂတိတစ္ဆာပြုသည့်အတိုင်းဂတိတစ္ဆာဝတ်ကိုဖြေတော်သူပြီးတဲ့အခါမှာကျွန်တော်တို့
Shmuela Kedu, Pia Deku, Ya Dodu, Kipu, Waja, ini Piakin Atano, Beluchayam Le, Piakin now, Nani, Tin Nana, nobody, Piodo Tabu, Tin Nane, Chaya do Queen, Pime look Dishi Doja, who leave to Young Jaya. Amen. Yoji Jinsura, Chana of Yenanet and Bobo Pit. Piakin Atano, Chaya me. Piakin you Piano Lango Niado me, 1 year chine, you live at Pianojiba. Now she couldn't stop and a soul of Yashini, think of Posome, Ayapipa. Dini, Shmuelago, Bate Pedaga, Ayapit. Dini Eddie Shmuelago, Bate Pedo Payadi, think of the Bate Pedo Payati, jump by Abiton or Soma, to the Doba Chima, Corey, sorry, Nippy, Nippy. Tipe Nikuma. Teno Mugare, Maumai Tema, Ampuedo, Alendo, Portuendo Mudo to eat, Gonjisu to Pobia Chinga, Yuechedo Mudo, Amio Pijai, Messi say Shido Yiprohi new, Tan Shindo Lumio, Fine tight door upon a ten Pijai, a checker upon them hope, you could mean Payada can eat upon a ten Pijai, the Unado Jesu Dogu. A checker Makayado le, Yaku doing Kanya Jaid. Amen. Rajamu to the road, the Chanzagaga, Nokobato, Yoji Jinsra, Jana Jin Attitude, Jana Jin Lapiaki, Shigaro, Nokobato Attitude. Yet in the Itiasagago, Chado, Itiasagari, Theatre, Yakuki Delo in Kanyubido, Chana Yenane, Piamesui. Did it Hanago County Pidigato, Shumuela Payato the Gado. Single left Yaki don't much it. Don't yet any Niaga, number take a Senomuga, Mount Mike Tema, Ampuedo, a little Portuino Mudo to eat, go Jesu for Piabo. Payaye, Bongo for Piabo, single, you each at it, Jesus. Did it Paya, you each in Kayado, Loka, Yaswa, she, the Tegani, single Payani, you each at it. Amen. Amen. Alumo to the I think you each at it. Did it look about the Yodo? You live in Kanjaya. Peter Kamar, Pierre Kingare. Messi say she do Yiprohino Royal Priesthood. Did it Payad King? Messi say Payaya, Bosi say she do Kanzaya do Yiprohipit. Yiprohisura. Apitane Payat Jama, Yati Vido, Apipia Yiku, Uzobia to the Pit. Think Nigo Monoma, a time with the Genitema, Payabo, Mathio to the Miazo, she did it. Eri Ludi at Jagani Kanyabi, Goro to the Goro. Chanda Biba, Drogo Pip Messi Bane O, Drogo Di Kunimaro, Narashikuma Shize O, Drogo Imgidi Hobia with Biba also Vido, Jag Kanyabiro, through a Pipibo Yadu, shoot down Jiva. Eri among the Piadic people you each at today. Tan Shendo Lumio, hallelujah. Did it Tan Shendo Piadic in Kuro Ranga, Maymado Mudo Piadic and Pity. Then Tan Shendo Tashina Bohu, Crypto Garden, my people don't get Tashina today. The Jews have been Tashino Jump, then the people Yamara Moba, Crypto, the Tuido Abit, the Tashina today. The Tashino Amu today. Idema, fine tight go upon a thing, Jesus. Payada Drogo upon a thing of Yoda. Bago Pine take that lady. Lumio the garden, a muy osadine, Pine take to Yaki. Amen. Lumio the garden of Yoda. You know, Niji Sunday of Piakin Telugu, Po Omero, Yomba, Abichine. Naga Bamabe, Naga passport machine, Naga Bema, Tolo Meabu, Eddie, I know the Canadi in it, pay Shaleba. Think of Piakin Puchin, passport the page in the Piakin today. Think of Nengaja, the overseas, not to Pelia Chago, look at the Muji with the Pinsipin and the Piakin today. Now to Piakin at Yogi Sechaba, find title upon a theme today, a checker upon them home, Piayan today. Yakudin, Piakin upon the Pijay. The United Jesu, a checker Makaya Dole, Yakun Kanyajai.